ပအဆုံးမှာတလောဖုံးအားရပါရစားချရကြအဲအခုတော့အကျော်ကြီးတက်ပြီးမိလာတယ်စေကနော်ကိုစေကြောစရိုင်းလားကျောက်တော့ဟော်ရယ်လေစေကနော်တော့မခေါ်ပါနဲ့ဟာသူ့ကိုခလို့ရှိရင်တုံးတော့မပေးရပါအခုချိန်မှာစေလာတော့ဆိုရယ်နေတော့ပြန်ကြခေါ်တော်ရဲ့ကိုမူပြီးဟိုမှာရှင်းကြကြရယ်စေရဟဲ့စေကရယ်စေကဘာလို့ဆိုခုပဲဖုန်းကြောင်းကရေးတမ်းမှုလဲပြီးတော့ပြန်လာတာဘာမှမရှိဘူးဒါဆိုမင်းကိုစကောရေးတမ်းပြေးပေးတာမှာဟဲ့ငိုးပေးပါမယ်ရောက်ပါလေအမ်ဘယ်လေးဟာတီးရနော်အာပေါ်ရေပေါ်အမ်တင်းနေတာလေးမလျှော့ပေးပါလို့အာမင်းနေတာတိရွာကျိုးရော့ပါခုလေကြွာလုံးကကျုံနေတာခံနေရတာကိုကူကြီးရဲ့ကျုပ်ကလည်းဘာလို့မဆိုစိတ်ပါလက်ပါနှိပ်ပြီးတော့လေကြွာလုံးကကျုံနေတာကောင်းလို့တဲ့ဒါနဲ့စကားမစမင်းတို့ကြွာလုံးကကိုနှိပ်ခိုင်းတော့ဟုတ်ပါလေဟိုကြွာရဲကောင်လေမင်းတို့နှိပ်ခိုင်းနေဒူးတနောင်းပေးရလားဟာလူမျိုးမျိုးစိတ်ဖြူဖြူပေါ့ကိုကူကြီးကတချို့ထမင်းစားပြီးလူကြီးတဲ့လူတွေကြတော့လေကျုံနှိပ်ပြီးလို့တတ်တာသွားရင်3,000 မျိုး 4,000 မျိုးရော့အင်ဆိုပြီးပေးလိုက်တာပဲဒီဘောအဲလူညက်ပတ်လူရောက်ပါလူစီလူကတ်တွေနဲ့တွေ့တော့လေခိုင်းတော့ခိုင်းပြီး200မျိုးပေးလာလဲရှိတာပေါ့ဗျအဲထီတယ်တော်တော်ထီတယ်တော်တော်စိတ်ကြအောင်တန်းကြတာပဲဗျာဘာအဲ့လိုလူတွေလည်းရှိတာပေါ့ကွာဒါဆယ်ဗျဟိုမင်းတို့လေရွာတဲ့ရလူတွေကလေကိုဘိုကြီးခေါ်နေခိုင်းပြီးွားရင်လို့တူတူတန်တန်ပေးတယ်လို့ပြောကြားလာတီကဲခုလိုကိုကြီးစားစိတ်ခေနာစိတ်နဲ့အနစ်ခံပြီးတဲ့သူကြောင့်ကိုဘိုကြီးလိုလင်မရသားလိုဝင်ကြပါသေးအဲ့လိုပြောကြပါဗျာကိုစိတ်နဲ့ဗျာကျမ်းမှချမ်းသာအတလောက်ပေါင်းနဲ့အတူကြီးတန်းကြီးပေးနိုင်ကြပါသေးလားပေးရစမ်းပြပါစေ။ဒါဖြစ်စကားနဲ့ပြောရရင်ကျုပ်ဘိုးပြီ။ဟုတ်ကဲ့ပါဗျာ။ဒါပေးနေတဲ့ကူကူဆယ်ပြောင်းကျောင်းပြည့်တဲ့ကားကိုရှော့တက်လိုက်။ခုတော့ရှင်းချင်လိုက်ရည်မဟုတ်လား။ပေါ့နော်။ရှင်းသူကြီးစကားအလကားထားခဲ့တာမဟုတ်တာဟဲ့။အယူကတမူးသားဆိုတာဒါမျိုးပေါ့။ကူဘူကီကူဘူကီဆေးပြောက်အချင်းမမှတ်နဲ့ဗျ